အားလုံးမဲ့မင်္ဂလာပါဖိုက်တာစုံကနေပြန်လည်ကြိုဆိုလိုက်ပါတယ်အွန်လိုင်းအဆက်ဟာပြီးခဲ့တဲ့လကတရုတ်ဖိုက်တာဖန်ရောင်းကိုနိုင်ယူပြီးရိုင်းနီးယားစီကနေကပတ်စင်ခေါ်ခွင့်ရထားပါတယ်ဒီပွဲအတွက်အွန်လိုင်းဟာအနေနဲ့လာလာဆောင်စားခဲ့ရတာဖြစ်ပြီးတကယ်ရရှိလာတော့မှဘွဲဟာဖြစ်ဖို့လာလာနေနေခဲ့တာပါမဖြစ်လာနိုင်မှုတော့မဟုတ်ပေမဲ့ဖြစ်ဖို့လာလာနေပတ်သက်ပြီးဝမ်ဘက်
ဖြင့် Rainier De Ryder ဟာ Malikin ကိုရှုံးနိမ့်ပြီးတဲ့နောက်ပိုင်းဇက်တိုက်ရှုံးနိမ့်လာခဲ့သလိုစိတ်သက်ပိုင်းဆိုင်ရာအောက်ဆုံးရောက်နေခဲ့တာကြောင့် Rainier ရဲ့နေထားပေါ်မူတည်ပြီးမှသာပွဲတည်ဖို့ဖြစ်လာနိုင်ခြင်းရှိနေပါတယ်။ Rainier ကတော့လက်ရှိချိန်ထိအောင်လာနဲ့ထိုးသက်ဖို့စကားစားတော်မဟုတ်သေးပဲသူနဲ့အောင်လာဟာထိုးဖို့မဖြစ်နိုင်သေးဘူးလို့တောင်ပြောကြားထားတာပါ။ဒီပွဲကဝမ်ဘက်ကကမ္ဘာအကောင်ဆုံးပွဲစဉ်တွေထဲကတစ်ခုအဖြစ်သတ်မှတ်ချက်ပုံပေါ်တာကြောင့် Rainier ဆင်သင့်မဖြစ်သေးချိန်မှာပွဲတည်မပေးသေးတာလည်းဖြစ်နိုင်ပါတယ်။မြန်မာပြည်သက်တွေကတော့ဒီပွဲစဉ်ကိုစောင့်စားနိုင်မှာမဟုတ်တော့ပါဘူး။ပွဲဖြစ်ခဲ့ရင်တောင်ဒီနှစ်နောက်ပိုင်းတွေမှသာဖြစ်လာမှာပါ။ပြည်သက်တို့ကရောဒီအပေါ်မှာဘယ်လိုထင်မြင်ကြပါသလဲ။ Jared Brown ဟာပြီးခဲ့တဲ့နှစ်ကမှဝမ်ချက်မျက်ရှင်းနဲ့လက်တွဲခဲ့တဲ့ UFC Fighter Hound ဖြစ်ပါတယ်။သူဟာ UFC ဖွဲ့စည်းမှာ Flyweight တန်းမှာထိုးသက်ခဲ့ပေမဲ့ဝမ်ချက်မျက်ရှင်းရဲ့ weight တန်းသတ်မှတ်ချက်အရ Strawweight တန်းမှာထိုးသက်ရမယ့် Fighter တူပါ။သူဟာပွဲဥတွေဖြစ်ပြီးခဲ့တဲ့နှစ်ကပဲထိုးသက်ခဲ့ပြီးချုပ်ကွက်နဲ့အနိုင်ရရှိခဲ့ကသူ့ရဲ့ဝမ်ချက်မျက်ရှင်းပွဲစဉ်အဖွင့်ဟာလှပခဲ့ပါတယ်။ဒုတိယပွဲစဉ်ဖြစ်ပြီးခဲ့တဲ့ဇန်နဝါရီလက Japan Fighter Monowa နဲ့ထိုးသက်ခဲ့ပြီးထပ်မံအနိုင်ရရှိခဲ့ပါတယ်။နပွဲစဉ်အနိုင်ရရှိခဲ့ပြီးတဲ့နောက် Jared Brown ဟာအခုလာမယ့်ဧပြီလမှာနောက်ထပ်ပွဲတစ်ပွဲထိုးသက်သွားရမှာဖြစ်ပြီးအဲ့ဒီပွဲစဉ်ကိုအနိုင်ရရှိခဲ့ရင် Strawweight တန်းကပတ်ကိုစိန်ခေါ်ခွင့်ရရှိမှာဖြစ်ပါတယ်။ Jared Brown ကအင်တာဗျူးတစ်ခုမှာကျွန်တော်မှအိမ်မက်တစ်ခုရှိပါတယ်။အဲ့ဒါကအောင်လာအဆန်လို weight တန်းတစ်ခုရဲ့ချန်ပီယံဖြစ်ချင်ပါတယ်။အဲ့ဒီအိမ်မက်ကမလွယ်ကူပေမဲ့ကျွန်တော်ရအောင်ကြိုးစားချင်ပါတယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်။မြမစပယ်ဝန်ကြီးအောင်လာအဆန်းဟာဝမ်ချက်မြန်ရှင်းမှာပုံရိပ်မြင့်မားသလိုအခြားဖိုက်တာတွေကပါလီစာအကြအတွေ့ယူရတဲ့ဖိုက်တာတူလို့မှတ်ချက်ပြုရမှာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နေ့တိုင်း MMA နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဖိုက်တာဆောင်ကနေတင်ဆက်ပေးနေပါတယ်။